အခုတခါတင်ဆက်ပေးမယ့်သတင်းအကြောင်းကတော့ထိုင်းနိုင်ငံမှာကွန်ဒိုများကိုပွဲစားလို့ရောင်းချသူတအုပ်နဲ့ကွန်ဒိုဝယ်ယူသူ၃ဦးကိုစစ်ကောင်စီကဖမ်းဆီးအမှုဖွင့်ပြန်ကွန်ဒိုဝယ်ယူသူများကိုထိုင်းနိုင်ငံတွင်ဘဏ်ငွေစည်းရင်းဖွင့်လှစ်ပြီးဟွန်တီငွေပြောင်းမှုဖြင့်ပုံမှန်တက်တဲ့သတင်းကိုတင်ဆက်ပေးပါမယ်။ ရန်ကုန်မြို့တွင်ထိုင်းနိုင်ငံမှာကွန်ဒိုများကိုအယောင်ပြဝယ်ဖြင့်ရောင်းချသူနှစ်ဦးကိုစစ်ကောင်စီကဖမ်းဝရန်ထုတ်လိုက်ပြီးကွန်ဒိုဝယ်ယူထားသူသုံးဦးကိုလည်းဖမ်းဆီးအရေးယူထားကြောင်းစစ်ကောင်စီကမနေ့ကညပိုင်းမှာတရားဝင်သတင်းထုတ်ပြန်ပါတယ်။ပစွန်တောင်မြို့နယ်မှာဖွင့်လှစ်ထားသောမင်းသူကော်မတီမှဒါရိုက်တာဦးအောင်ကျော်ထွန်းနှင့်အထွေထွေမန်နေဂျာမင်းသူကျော်တို့ကိုထိုင်းနိုင်ငံမှာကွန်
ရာဇဝင်ငွေရလန်းနှင့်အခွန်ဆောင်ခြင်းရှိမရှိစုံစမ်းစစ်ဆေးမှုများကိုပြည်ထရေးဝန်ကြီးဌာနအထူးစုံစမ်းစစ်ဆေးရေးဦးစီးဌာနစသုံးလုံးကလုံဆောင်နေကြောင်းပြည်ထရေးသတင်းရင်းမြစ်ကပြောဆိုခဲ့ပါတယ်။ယခု2024ခုနှစ်ဇန်နဝါရီလမှဧပြီလအတွင်းပထမလီလာဘက်အတွင်းမြန်မာနိုင်ငံသားများကထိုင်းနိုင်ငံတွင်ထိုင်းဘက်ငွေ 1.1 ဘီလီယံကျော်တန်ဖိုးရှိကွန်ဒိုအခန်းပေါင်း392ခန်းဝယ်ယူခဲ့ပြီးထိုင်းကွန်ဒိုများကိုဝယ်ယူသည့်နိုင်ငံခြားသားများတွင်မြန်မာနိုင်ငံသားများကဒုတိယအများဆုံးကွန်ဒိုဝယ်ယူသူများဖြစ်လာသည်ဟုထိုင်းသတင်းမီဒီယာများကဖော်ပြခဲ့ကြောင်းထို့သူမြန်မာနိုင်ငံသားများကထိုင်းနိုင်ငံတွင်ဒုတိယအများဆုံးကွန်ဒိုခန်းဝယ်ယူသူများဖြစ်လာမှုပေါ်စုံစမ်းစစ်ဆေးရန်တွေးရှိချက်များကိုတင်ပြရန်ဒီရေးဝန်ကြီးဌာနကစသုံးလုံးကိုညွှန်ကြားခဲ့ခြင်းဖြစ်ကြောင်းသိရှိရပါသည်ဆက်လက်တင်ဆက်ပေးမယ့်သတင်းအကြောင်းကတော့ထိုင်းတွင်ကွန်ဒိုဝယ်ယူခြင်းထိုင်းဘဏ်အကောင့်ဖွင့်လေ၍ဖမ်းဆီးအရေးယူမည်ဆိုလျင်ကွန်ဒိုခန်းဝယ်ထားသည့်မင်းအောင်လိုင်သားအောင်ပြေစုံနှင့်ထိုင်းဘဏ်စီရင်ဖွင့်ထားသောခင်တီရီတပ်မုံကိုအရေးယူရမည်ဆိုတဲ့သတင်းကိုတင်ဆက်ပေးပါမယ်အကြမ်းဖက်စစ်ကောင်စီကထိုင်းနိုင်ငံတွင်ကွန်ဒိုဝယ်ယူထားသူမြန်မာပြည်သူ၃ဦးကိုကွန်ဒိုဝယ်ယူမှုထိုင်းဘဏ်စီရင်ဖွင့်လှစ်မှုများအဖြစ်အရေးယူရန်ပြင်ဆင်လျက်ရှိကြောင်းယမန်နေ့ညပိုင်းမှာသတင်းထုတ်ပြန်ပါသည်။အဲ့ဒီသတင်းထုတ်ပြန်မှုကဈေးကွက်စီးပွားရေးစနစ်နဲ့မိမိပိုင်ငွေကြေးကိုလွတ်လပ်စွာသုံးစွဲပိုင်ခွင့်မပြုတော့တဲ့ဆေးရနာရှင်ရဲ့လုပ်ရက်လို့ဆိုရင်လည်းမမနိုင်ပါဘူး။ဒါပေမဲ့လည်းထူးခြားနေတာကအဲ့ဒီလိုထိုင်းနိုင်ငံမှာကွန်ဒိုဝယ်ယူခဲ့တာနဲ့ထိုင်းမှာဘဏ်ငွေစီရင်ဖွင့်လှစ်ခဲ့သူတွေထဲမှာအစောဆုံးကမင်းအောင်လိုင်ရဲ့တန်းအောင်ပြေဆုံးနဲ့တမိခင်တိရီတက်မွန်တို့ကိုဘာဖြစ်လို့အရေးမယူခဲ့တာပါလဲ။ထိုင်းမှာကွန်ဒိုဝယ်ရင်ဘဏ်စီရင်ဖွင့်ဖို့အရေးယူရမယ်ဆိုရင်အောင်ပြေဆုံးနဲ့ခင်တိရီတက်မွန်ကိုမဖြစ်မနေအရေးယူရမှာဖြစ်ပါတယ်။မင်းအောင်လိုင်ဤတန်းအောင်ပြေဆုံးကထိုင်းဘတ်33တန်းတန်းဘဏ်ကဘီနီဂရန်ရမာ9ကွန်ဒိုဝယ်ယူခြင်းမိုးရရာစာစီးပွားရေးသမားထွန်းမင်းလက်ကိုထိုင်းရဲတွေက2022ခုနှစ်မှာဖမ်းဆီးခဲ့စဉ်သူ့လက်ဝယ်လက်ပုလက်ချက်သိမ်းဆည်းရမိတဲ့ပိုင်ဆိုင်မှုတွေမှာမင်းအောင်လိုင်ရဲ့တာအောင်ပြေဆုံးဝယ်ယူထားတဲ့ဘဏ်ကောင်မျိုးမီလီဂရမ်ရမာ9ကွန်ဒိုအခန်းပါဝင်ပါတယ်အောင်ပြေဆုံးကမီလီဂရမ်ရမာ9ကွန်ဒိုအိမ်ယာမှာအိမ်ခန်းလေးခန်းပါဇင်ကန်ကွန်ဒိုအခန်းကိုဝယ်ယူခဲ့တာဖြစ်ပါတယ်အဲ့ဒီကွန်ဒိုပိုင်ဆိုင်မှုစာရွက်စာတမ်းတွေကိုထိုင်းရဲတွေကသိမ်းဆည်းရမိခဲ့တာဖြစ်ပါတယ်မင်းအောင်လိုင်ရဲ့တန်းအောင်ပြေဆုံးကအဲ့ဒီဘဏ်ကောက်ကွန်ဒိုအခန်းကို2019ခုနှစ်ကဝယ်ယူခဲ့တာဖြစ်ပြီးအဲ့ဒီအချိန်ဟာအောင်ပြေဆုံးရဲ့ဖခင်မင်းအောင်လိုင်ကရိုဟင်ဂျာတွေပေါ်လူမျိုးတုံးတက်ဖြတ်တဲ့ရာဇဝတ်မှုတွေကျူးလွန်နေတဲ့အချိန်ဖြစ်ပါတယ်။အောင်ပြေဆုံးဝယ်ယူထားတဲ့အိတ်ခန်းလေးခန်းပါကွန်ဒိုတွေရဲ့တန်ဖိုးကိုလက်ရှိကာလပေါက်ဈေးဘက်33တန်ဝန်းကျင်လောက်ရှိတဲ့အဲ့ဒီတန်ဖိုးဟာအမေရိကန်ဒေါ်လာတစ်သန်းနီးပါးဖြစ်ပါတယ်။ဘီလီဂရမ်ရမာ9ကွန်ဒိုဟာထုံးမင်းလက်ကိုဖန်ဆီးရရှိတဲ့ကွန်ဒိုမီနီယံဖြစ်ပြီးအဲ့ဒီကွန်ဒိုမှာထွန်းမင်းလက်ကသူ့ရဲ့နာမည်နဲ့ရောဇနီးဖြစ်တဲ့ဝင်းမင်းဆိုးနာမည်နဲ့တွဲလျက်ပါအခန်း၃ခန်းကိုပိုင်ဆိုင်ထားပါတယ်။မင်းအောင်လိုင်းသမီးခင်တီရီတမွန်ကထိုင်းစင်ကော်မရှယ်ဘဏ်ဝေစုဘဏ်ဆောင်နှုတ်ဖွင့်လွှတ်ထားခြင်း။ဒါ့အပြင်မင်းအောင်လိုင်းရဲ့သမီးခင်တီရီတမွန်ပိုင်ဆိုင်တဲ့စင်ကော်မရှယ်ဘဏ်ဝေစုဘဏ်ဆောင်နှုတ်ကိုလည်းထွန်းမင်းလက်ကိုဖမ်းဆီးခဲ့ခြင်းကထိုင်းရဲတွေကသိရှိရမိခဲ့ပါတယ်။ခင်တီရီတမွန်နာမည်နဲ့ဖွင့်လွှတ်ထားတဲ့စင်ကော်မရှယ်ဘဏ်အကောင့်တွေဟာဘဏ်ကောက်မျိုးရဲ့အထင်ကရရုံးအဆောက်အုံမှာဖွင့်လှစ်ထားတဲ့ SIM Commercial Bank ဘဏ်ခွဲမှာငွေစရင်ဖွင့်လှစ်ထားတာလည်းဖြစ်ပါတယ်။မြန်မာပြည်သူတွေကိုထိုင်းမှာကွန်ဒိုဝယ်လို့ထိုင်းဘဏ်စရင်ဖွင့်ဖို့အရေးယူမယ်ဆိုရင်အရင်ဆုံးတင်ချပေါက်အရေးယူရမှာကမင်းအောင်လိုင်ရဲ့တာအောင်ပြေဆုံးနဲ့မင်းအောင်လိုင်ရဲ့သမီးခင်တိရီတက်မွန်တို့ကိုမဖြစ်မနေအရေးယူရမှာအသေးချပဲဖြစ်ပါတယ်။ဆက်လက်တင်ဆက်ပေးမယ့်သတင်းအကြောင်းကတော့မြန်မာနိုင်ငံကိုကမ္ဘာဗန္နာရေးဆိုင်ရာပလေးဖွဲ့ FATF ကမြောက်ကိုရီးယားနဲ့အီရန်နိုင်ငံကဲ့သို့အဆုံးစွန်ဗန္နာရေးဆိုင်ရာပိတ်ဆို့အရေးယူရေးလာမယ့်စင်ကာပူအစည်းအဝေးမှာဆုံးဖြတ်ရန်ရှိနေတဲ့အကြောင်းကိုတင်ဆက်ပေးပါမယ်။မြန်မ
မြန်မာနိုင်ငံကိုကမ္ဘာ့ဘဏ္ဍာရေးပလိအဖွဲ့ FATF ကမြောက်ကိုရီးယားနဲ့အီရန်နိုင်ငံကဲ့သို့အဆုံးစွန်ဘဏ္ဍာရေးဆိုင်ရာများပိတ်ဆို့အရေးယူရေးလာမယ့်စင်ကာပူအစည်းအဝေးမှာဆုံးဖြတ်ရန်ရှိနေကြောင်းအမျိုးသားညီညွတ်ရေးဆိုရာ NUG ဂျမန်နီကကျင်းပါတဲ့မြန်မာစီးပွားပြက်ကအကြောင်းတင်းစားရှင်းလင်းပွဲမှာ၎င်းကအထက်ပါအတိုင်းပြောဆိုလိုက်ခြင်းဖြစ်ပါတယ်။2022ခုနှစ်အောက်တိုဘာလမှာကမ္ဘာငွေကြေးခဝါချမှုနှင့်အကြမ်းဖက်မှုဘဏ္ဍာရေးဆိုင်ရာစောင့်ကြည့်ရေးအဖွဲ့ကကမ္ဘာဘဏ္ဍာရေးဆိုင်ရာပလိအဖွဲ့ FATF ကမြန်မာနိုင်ငံကိုဘဏ္ဍာရေးဆိုင်ရာအမည်ပြနိုင်ငံအဖြစ်ကြေညာခဲ့တော်လဲအဆုံးစွန်အရေးယူမှုမလုပ်သေးဘဲစောင့်ကြည့်နေခဲ့ကြောင်းလာမယ့်အောက်တိုဘာလ23ရက်နေ့မှ28ရက်အထိ စင်ကာပူနိုင်ငံတွင်ပြုလုပ်မည့် FATF ကမြန်မာနိုင်ငံကိုထပ်လောင်းပြီးဒုမြင့်ရေးယူမယ့်အလားအလာကိုလည်းမြင်နေရတယ်။သူတို့ကိုယ်တိုင်လည်းဒီကိစ္စကိုသိပါတယ်။ FATF လို့ခေါ်တဲ့ကမ္ဘာ့ဘဏ္ဍာရေးပလိကြီးက2022ခုနှစ်အောက်တိုဘာလမှာပြုလုပ်ခဲ့တဲ့ညနာဆုံးကြီးအစည်းအဝေးမှာစွန့်စားရခြင်းသိမ်းများတဲ့တနည်းအားဖြင့်ပြောရင်ငွေကြေးခဝါချမှုအကြမ်းဖက်မှုတွေပါဝင်ပတ်သက်တဲ့ငွေရေးကြေးရေးစွန့်စားရခြင်းသိမ်းများတဲ့နိုင်ငံဖြစ် Blacklist တွင်ခဲ့ပါတယ်။တဆုံးအရေးယူမှုမဟုတ်သေးပါဘူး။တဆုံးအရေးယူမှုကိုဒီနေ့ဒီချိန်မှာခန့်ထားရတာကမြောက်ကိုရီးယားနဲ့အီရန်နိုင်ငံဖြစ်ပါတယ်။ အဲ့ဒီကိစ္စနဲ့ပတ်သက်ပြီးတော့စင်ကာပူမှာဒီလ23ရက်ကနေ27ရက်နေ့ထိပြုလုပ်မယ့် FATF အစည်းအဝေးမှာမြန်မာနိုင်ငံလက်ရှိဖြစ်ပေါ်နေတဲ့အခြေအနေအရတနည်းမြောက်ကိုရီးယားကဲ့သို့တနည်းအားဖြင့်ကိန်းဆုံးအရေးယူမယ်ဆိုတဲ့အလားအလာကိုကြားသိနေရတဲ့ဒါကိုလည်းအကြမ်းဖက်စစ်ကောင်စီနဲ့အပေါင်းပါများကမျှော်လင့်ပြီးတော့သူတို့စိုးရိမ်တကြီးဖြစ်နေတာကိုသွားတွေ့ရပါတယ်။ဒီအခြေအနေအကြောင်းမို့လို့
ညမာနိုင်ငံ၏ငွေကြေးတစ်ခုဖြစ်တက်မဲ့အရေးယူခံရမည်ဖြစ်ကြောင်းသိရှိရပါသည်။ညမာနိုင်ငံသည်ငွေကြေးခွာချမှုဆိုင်ရာအရေးယူတိုက်ဖျက်ရန်မလုံဆောင်ခြင်းအကြံဖတ်မှုနှင့်ပတ်သက်သောဘဏ္ဍာရေးဆိုင်ရာအရေးယူမှုများမလုံဆောင်ခြင်း တောင်ကိုရရှိဆက်ကိုကိုနယ်မှာစတင်ထူထောင်ခဲ့တဲ့FATA ကကမ္ဘာငွေကြေးခွာချမှုနဲ့အကြံဖက်ဘဏ္ဍာရေးဆိုင်ရာစောင့်ကြည့်ရေးအဖွဲ့ကမြန်မာနိုင်ငံတည်အကြံဖက်ရောင်းစုမှုများနဲ့ငွေကြေးခွာချမှုတိုက်ဖျက်ရေးတွင်ဂျင်းနယ်ဖွဲ့မှရှိသောရှားလက်များကြောင့်နယ်မြေပြင်စီးရင်သွင်းလိုက်ခြင်းဖြစ်ရာစစ်ကောင်စီအပါအဝင်မြန်မာနိုင်ငံသားများအနေဖြင့်ပြည်ပငွေကြေးဆိုင်ရာလွှဲပြောင်းမှုနိုင်